အချစ်ဆိုတာကပန်းကလေးတစ်ပွင့်နဲ့တူတယ်ရည်လောင်းဖို့လည်းလိုအပ်တယ်လူတစ်ယောက်ကိုဘာနဲ့မှတ်မိကြတယ်လဲဆိုတော့လူတစ်ယောက်ကိုလူတွေကသူ့ရဲ့အပြုတ်အမူတွေနဲ့မှတ်မိကြတယ်စိတ်ချမ်းသာအောင်နေတဲ့သူဟာကျန်းမာရေးတဝက်ကောင်းနေတဲ့သူပဲကျန်းမာခြင်းရဲ့အစကတော့ကောင်းကောင်းအိပ်စက်အနားယူခြင်းပဲကျန်းမာရေးကောင်းမွန်ခြင်းဆိုတာကအလှအပတွေရဲ့မောင်နှမပဲဒီလိုကျန်းမာရေးကောင်းတဲ့သူတွေဟာလှကြတယ်ကျမရေကောင်းရင်ရေများများတောက်ပါအစာကိုလျှော့စားပါအလုတ်လုတ်ချင်းကကျမရေတော့ကောင်းမွန်စေတယ်ကျမရေမကောင်းတဲ့သူရဲ့ဘဝမှာဘာချမ်းသာမှုမှမရှိဘူးစိတ်အားထက်သန်မှုတွေရှိနေတဲ့နေရာမှာပဲဖြစ်နိုင်ခြေတွေဆိုတာရှိတာစိတ်အားမထက်သန်တဲ့သူတွေစီမှာဘာဖြစ်နိုင်ခြေမှမရှိဘူးဘဝဆိုတာကကိုတီဆောက်လို့ရတဲ့အရာတစ်ခုပဲငရှင်ဟာနားတွေနဲ့တွေ့တဲ့အခါမှာသူ့ရဲ့အမီးကိုပြလိုက်တယ်မွေနဲ့တွေ့တဲ့အခါမှာလည်းသူ့ရဲ့ကောင်းမှုပြလိုက်တယ်။တချို့သောမယုံသားတဲ့သူတွေဟာကောင်းတဲ့သူတွေနဲ့တွေ့ရင်ကောင်းခြင်းအောင်ဆောင်လိုက်တယ်။ဆိုးတဲ့သူတွေနဲ့တွေ့ရင်လည်းဆိုးခြင်းအောင်ဆောင်လိုက်တာပဲ။ခိုင်ခိုင်မာမာတိဆောက်ထားတဲ့သစ်ပင်တွေကမုန်တိုင်းကိုကြောက်เสียမလို့ငြိမ်နေတဲ့ရေကပို့ပြီးတော့မှလက်တယ်။အဲ့လိုပဲတိတ်ဆိတ်ငြိမ်သက်တဲ့သူတွေစီမှာအတွေးခေါ်ကောင်းတွေရှိတယ်။ဖလာပါတဲ့နေ့တစ်နေ့ဆိုတာကခရီးသွားတွေအတွက်လက်ဆောင်တစ်ခုပဲ။အချစ်ဆိုတာကလေးလိုပါပဲ။မမြင်ရပေမဲ့ခံစားလို့ရတယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေတို့ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးများသာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရစေဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တော့ကိုညာလင်းအောင်ပါ